call it a day နေ့တစ်နေ့လို့ခေါ်တာဒီအဓိပ္ပာယ်ကလည်းရှင်းပါတယ်လှုပ်ရှားလုပ်ငန်းတွေပြီးဆုံးသွားတာနောက်ဆက်ဆက်ပြီးတော့မှပင်စင်ယူတာအနားယူတာစီးပွားရေးလုပ်ငန်းမှဆင်းလဲမအောင်မြင်လို့ရပ်တန့်လိုက်တာပေါ့နော် Ray We're going to call it a day ပြောလိုက်တာတော့ Ray ရေ We are going to call it a day ငါတို့တော့ဒီလောက်နဲ့နားတော့မယ်ပေါ့နော် How's the business Rebecca Rebecca ရေမင်းရဲ့စီးပွားရေးလုပ်ငန်းအခြေအနေကဘယ်လိုလဲ I think we are going to call it a day Stuart Stuart ရေငါတို့ကတော့ဒါကိုအဆုံးသတ်တော့မယ်ပေါ့နော်ဒီနေရာမှာတော့ငါတို့တော့နေ့တနေ့လို့ခေါ်လိုက်တော့မယ်နေ့တနေ့လို့ခေါ်လိုက်တော့မယ်ဆိုတာပြီးပြီပေါ့အဆုံးသတ်လိုက်တော့မယ် It's been too much of a struggle for too long ဆိုတာအချိန်အကြာကြီး too much of a struggle ဆိုတာရုန်းကန်စူးစမ်းနေရတာပေါ့နော်အချိန်အကြာကြီးရုန်းကန်လှုပ်ရှားနေရတာပဲ We're going to start again somewhere else ဆိုတာတခြားတနေရာမှာပေါ့နော်ငါတို့တစ်ခါပြန်စပြီးလုပ်မယ်ပေါ့အစ်စ်ကပြန်စပြီးလုပ်မယ်ပေါ့အခုကတော့ gonna call it today ဒီနေ့အဆုံးသတ်လိုက်တော့မယ်ပေါ့နော်ဒီလောက်နဲ့တော်ပြီဆိုပြီးပြီးလိုက်တော့မယ်ညာနိုင်ငံရေးသမားတယောက်ကို interview မယ်အဲ့တော့နိုင်ငံရေးသမားသူနှစ်ပေါင်း40လောက်ကျွန်တော်နိုင်ငံရေးလုပ်ပြီးတော့အခုကတော့ကျွန်တော်နားချိန်တက်ပြီလို့ထင်တယ်အဲ့လိုပြောမယ်ဆိုလို့ရှိရင် after 40 years in politics I think it's time for me to call it today နိုင်ငံရေးမှာနေပေါင်40လောက်ကြာပြီဆိုတော့ကျွန်တော်အတွက်အနားယူဖို့အချိန်ကျလာပြီလို့ကျွန်တော်ယူဆပါတယ်ပေါ့